ထူးဆန်းတဲ့လေယာဉ်ပျက်ကျမှုနဲ့တေဆုံသွားတဲ့ဝက်ဂနာကျူးဇက်တပ်ပိုင်ရှင်ပရီဂိုရှင်ရဲ့63နှစ်မြောက်မွေးနေ့ကိုသူ့ရဲ့မွေးရမြို့ရုရှားနိုင်ငံစိန့်ပီတာစဘတ်အပါအဝင်အာဖရိကတိုက်ကစင်ထရယ်အာဖရိကရီပပ်ဘလစ်နိုင်ငံမြို့တော်မှာကျင်းပကြပါတယ်စိန့်ပီတာစဘတ်ကပရီဂိုရှင်ရဲ့အုပ်ဂုရှိမှာသူ့ရဲ့ပုံတူရုပ်တုကြီးကိုလူလားထောက်ခံသူတွေကစိုက်ထူဂုံပြူတာတွေ့ရပါတယ်အာဖရိကတိုက်ကစင်ထရယ်အာဖရိကရီပပ်ဘလစ်ဘဟုအာဖရိကသမ္မတနိုင်ငံမြို့တော်ဘန်ဂီမှာလေပရီဂိုရှင်အထိမ်းမတ်ကြောက်တိုင်ရှိမှာစစ်တပ်အဆင့်မြင့်အရာရှိတွေနဲ့ဝက်ဂနာထောက်ခံသူတွေကအမတ်တရဂုံပြူပွဲတွေကျင်းပကြပါတယ်ထူးခြားတာကတော့အဆိုပါအမတ်တရဂုံပြူပွဲမှာဘဟုအာဖရိကသမ္မတနိုင်ငံလေဒတ်ကတိုက်လေရင်တွေကပါလေရင်ကနေအကြိမ်ပေါင်းများစွာပြန်တန်းဂုံပြူပြသပြီးစစ်ရဟတ်ရင်တစ်စင်းကမြေပြင်နဲ့အနီးကပ်ပြန်တန်းဂုံပြူတာပါယူကရိန်းစစ်စင်ရေးမှာပါဝင်တိုက်ခိုက်နေတဲ့ပရီဂိုရှင်ဟာသမ္မတဗလာဒီမီယာပူတင်နဲ့ရင်းနှီးသူဖြစ်သလိုရုရှားကာကွယ်ရေးဝန်ကြီးဌာနရဲ့သတင်းလိမ်သတင်းမှားတွေနဲ့စစ်ဗိုလ်ချုပ်တွေရဲ့အယီအချင်းမရှိမှုတွေအာဂရီလိုက်စားမှုတွေကိုအွန်လိုင်းပေါ်ကနေလူသိထင်ရှားဝေဖန်တိုက်ခိုက်ခဲ့သူဖြစ်ပါလေသူရဲ့ဝေဖန်ပြောဆိုမှုတွေကိုရုရှားကာကွယ်ရေးဝန်ကြီးဌာနကမသိကြိုးကြွပြုနေတဲ့အပေါ်ဆန္ဒပြတဲ့အနေနဲ့ဝက်ဂနာတပ်တွေနဲ့မော်စကိုမြို့အထိချီတက်သိမ်းပိုက်ဖို့စီစဉ်ခဲ့သူလည်းဖြစ်ပါလေဘယ်လာရုစ်နိုင်ငံရဲ့ဂျာဝင်ဖြန့်ပြမှုနဲ့မော်စကိုအထိချီတက်မဲ့အစီအစဉ်ကိုဖျက်သိမ်းခဲ့ပြီးအဲ့ဒီနောက်ပိုင်းမှာသမ္မတပူတင်နဲ့ဆက်ဆံရေးအဆင်မပြေဖြစ်ခဲ့ရာကနေဘဟုအာဖရိကသမ္မတနိုင်ငံမှာသွားရောက်အခြေစိုက်နေတဲ့ဝက်ဂနာတပ်တွေနဲ့အတူသွားရောက်နေထိုင်ခဲ့သူပါ2023ခုနှစ်ဩဂုတ်23မှာတော့သူလိုက်ပါလာတဲ့လေရင်ဟာမော်စကိုအနောက်မြောက်ပိုင်းဒေသမှာထူးဆန်းစွာပြတ်ကျရင်းသေဆုံးသွားရတာဖြစ်ပါတယ်ပရီဂိုရှင်ရဲ့လေရင်ပြတ်ကျမှုကိုရုရှားအစိုးရကစုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့စည်းပြီးစစ်ဆေးနေခဲ့ပြီမယ်လေရင်ဘာကြောင့်ပြတ်ကျတယ်ဆိုတာကိုတိတိကျကျထုတ်ဖော်ပြောဆိုတာခုတည်းတည်းမရှိသေးပါဘူးနိုင်ငံတကာနဲ့ရုရှားအများစုကတော့ရုရှားကာကွယ်ရေးဝန်ကြီးဌာနကပြစ်ချလိုက်တာလို့ပဲယုံကြည်ထားပါတယ်ခင်ဗျာ